ချစ်လာစွာသောညီကောင်မတို့မမများမင်္ဂလာနံနက်ခင်ပါသာရအရှင်ဖျားခင်ထံတော်ပါမှကျွယ်ဝစွာသောကြီးစုတော်နှင့်လူတို့ကြံစည်မမိနိုင်သောညီသက်ချင်းခံစားရရှိပါစေဤနေ့သည်သာရဖျားစီရင်တော်မူသောနေ့ရဲ့ဖြစ်တော်ကြောင့်ဝမ်းမြောက်ရှင်လန်းကြကုန်အချိန်ဒီဘလူပဲဖြစ်ဖြစ်ဖျားခင်စိုးစံနေတယ် ဖျားခင်ပို့ဆောင်နေတယ်ဆိုတာကိုကျွန်တော်တို့ယုံကြည်ပြီးတော့ချီးမွမ်းရဲ့ထံတော်ပါဟုတိုးဝင်ချင်းကကြရအောင်ယနေ့အစီအစဉ်ကိုအစပြုဖို့ယံပနာမကျမ်းပိုက်ကိုဖတ်ပြီးတော့ဆုတောင်းဆက်ကပ်ပါမယ်မြေကြီးသားအပေါင်းတို့သာရဖျားအားကြွေးကြော်ကြလောသာရဖျားဤအမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလောရှင်လန်းစွာတခြင်းဆိုရက် အထံတော်သို့ဝင်ကြလောသာရဖျားသည်ဖျားခင်ဖြစ်တော်မူသည်ဟုသိမှတ်ကြလောသာရဖျားသည်ငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့သည်လည်းသာရဖျားဤလူဖြစ်ကြ၏အထံတော်၌ကျက်စားသောသုံးစုလည်းဖြစ်ကြ၏တရားခွင့်မြောက်သောဆာလံအပိုင်ငယ်တင်မှတ်သောကိုတော်ထာ၌ကျက်စားသောသုံးစုသည်ဟုသော ကိုယ်တော်ဤလူအကျွန်ုပ်တို့သည်ကိုတော်ကိုအစင်မပြတ်ချီးမွမ်း၍ဂုံကြီးစုတော်ကိုအစင်အဆက်ဖြစ်လက်တန်တော်သူတို့အားဖော်ပြကြပါမည်ဆုတောင်းဆက်ကြပါစို့ကောင်းငင်မုန်၌ရှိတော်မူသောဖခင်ယနေ့သည်ကိုရရှင်စီရင်တော်မူသောနေ့ရဖြစ်တော်ကြောင့်သာသမီတို့ရှင်လန်းဝမ်းမြောက်ကြပါ၏ကိုတော်သည်စိုးစံတော်မူသောဖခင်ဖြစ်တော်မူပါ၏ဘုံတကူအာမှုပေါ်၌စံပယ်တော်မူသောစည်းစိမ်ရှိသောအရှင် သာသမီတို့နဲ့အတူရှိတော်မူသောဖခင်အနန္တတကုရှင်ကြီးမြတ်၍ကြောက်မဲ့ဖွယ်ကောင်းသောဖခင်ဖြစ်တော်မူပါ၏ထိုကြီးမြတ်၍ကြောက်မဲ့ဖွယ်ကောင်းသောဖခင်သည်သာသမီတို့၏တိုးရင်းလည်းဖြစ်တော်မူပါれကိုတော်သည်နူးမြတ်သိမ်မွေ့နှိမ့်ချသောသဘောအင်မတန်စိတ်ရှည်သီးခံရက်ကိုတော်၏တိုးစုသည်ဟုသောကျွန်တော်တို့ဘုရားကိုပို့ဆောင်တော်မူသောအရှင်ဖြစ်ပါれစိတ်လန်းသောကျက်စားရအယက်မှာကိုရော နေထိုင်ရသောအခွင့်၊သာယာသောမျက်နှာကိုကိုရရှင်ဖျားပို့ဆောင်တော်မူပါれ။ကိုရောသည်သာသမီတို့ရဲ့တိုးရိပ်ရှင်ဖြစ်သောကြောင့်သာသမီတို့မှာကြောက်စရာအကြောင်းဘာမှမရှိရတဲ့အတွက်ကြောင့်လေဂုံကျေးဇူးတော်ကိုချီးမွမ်းပါれ။ကိုရောဤတိုးတော်စုဖြစ်သောကျွန်တော်တို့တို့သည်ကိုရောထံမှာကျက်စားကြပါれ။ကိုရောရှင်ထံမှာပဲနေလျက်ကိုရောရှင်ဤကြီးမြတ်တော်မူခြင်းတို့ကိုချီးမွမ်းလျက် ကိုကိုင်ကြပါတယ်ယနေ့ဝတ်ပြုဆုတောင်းခြင်းအစီအစဉ်အစအလယ်အဆုံးကိုရိုတိုင်းဦးဆောင်တော်မူပါသာသမီတို့သည်လည်းကိုရောကိုချီးမွမ်းလျက်ပတ္ထနာပြုလျက်ကိုရောရဲ့ဂတိတော်များကိုစင်ချင်နှလုံးသွင်းလျက်ကိုရောရဲ့အမိန့်တော်ကိုနာခံလျက်တဏိတာလုံးတသက်တာလုံးအသက်ရှင်သွားနိုင်ကြတဲ့သာသမီများဖြစ်စေဖို့မာဇာတော်မူပါမိအကြောင်းဤအစီအစဉ်အသက်တာအလုံးစုံတို့ကိုယေရှုခရစ်တော်၏နာမတော်၌ဆက်ကပ်လျက်ဆုတော
Thank you.
야비 토아 카센 퀴즈 소미 예수 마구라 야비 근데 저로 신제 능동귀 공화점에 장바이가로 산한 시세 피바래 산한 시세가 지저도 피시진 삐시진 칸야비의 납바이마 ပြန်ပြန်ပြန်လဲပြီးတော့노ထမှုနဲ့အတိတ်မူလပဂတိပြန်လဲမူလပဂတိအခြေအနေပြန်ရောက်အောင်တနည်းအားဖြင့်ပြန်လဲလာအောင်ပျက်စီးတဲ့အခြေအနေပြန်လဲပြီးတော့မူလပဂတိပြန်ဖြစ်လာအောင်စစ်တောင်းလဲစစ်တောင်းကြဖြစ်ပါတယ်ကျွန်တော်တို့ဒီ노ထမှုနဲ့ပြည့်ပြောင်းလဲမှုအတွက် စစ်တောင်းခြင်းကိုဆန္ဒရှိစေမှာတုံးခြင်းဖော်ပြထားပါတယ်ဘုရားတခြင်းကအငယ်သုံးပါကိုဖျားခင်အကျွန်ုပ်တို့ကိုပြောင်းလဲစေ၍မျက်နှာလင်းတို့ကိုပြတယ်မူပါတို့ပြုရင်အကျွန်ုပ်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်နောက်တစ်ချက်ကတော့အငယ်ခုနှစ်မှာကောင်းကင်ဘုရားရှင်ဘုရားခင် ကျွန်တော်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတယ်မူပါတို့ပြုရင်ကျွန်တော်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်နောက်ဆုံးတစ်ချက်ကအဆုံးစက်ကိုကောင်းကင်ဘုရားရှင်ဘုရားခင်ကျွန်တော်တို့ကိုပြောင်းလဲစေ၍မျက်နာတော်အလင်းကိုပြတယ်မူပါတို့ပြုရင်ကျွန်တော်တို့သည်ကယ်တင်ခြင်းသို့ရောက်ကြပါလိမ့်မည်ဒါကကျွန်တော်တို့တိုင်းပြည်အခြေအနေမှာအခြေခံဥပဒေကြီးပြည်စီသွားတယ် တရားဥပဒေပြည့်စင်နေတယ်စိတ်ငြိမ်မှုအားလုံးအစဉ်ပြေမှုတွေပြည့်စင်ပြတ်သွားတယ်ဒါကြောင့်ဘုရားကပြန်ပြီးတော့ပြင်ဆင်ပေးတဲ့အခါမှာပြန်လည်းပြီးနှုတ်မူလအခြေအနေပြန်ပြီးတဲ့အခါမှာကျွန်တော်ပြန်ပြီးတော့ပြောင်းလဲဖို့သုံးမျိုးကိုစဉ်းစားချင်ပါတယ်ပထမတစ်မျိုးကတော့ကျွန်တော်နိုင်ငံတော်ကြီးမှာအခုစရင်လူရည်မျက်စိပွင့်လင်းလာတယ် ကျူးစာလုဆောင်နေကြတယ်အဲ့လုဆောင်တဲ့အခါမှာအရေးကြီးဆုံးကျွန်တော်စုတောင်းတဲ့လူတွေယုံကြည်သူတွေအရေးကြီးပါတယ်ဖျားသခင်ကကျွန်တော်ပြည်တော်ကြီးချမ်းသာဖို့ခံထားတယ်ပြည်တော်ကြီးမှာဒုက္ခရောက်လာရင်ကျွန်တော်ရွေးကောက်ထားတဲ့စုတောင်းဖို့ခံထားတယ်ဒါပထမအဦးဆုံးကျွန်တော်တို့ကိုယ့်ကိုယ်ပြန်လဲစစ်ဆေးဖို့အမှန်တရားယဉ်ကြည့်ပါတယ်အဲ့လိုစစ်ဆေးတဲ့အခါမှာကျွန်တော်တို့ကတခါလေးပြောကောင်းပ
yin janda le ma so yin teng la no dilu phit de chein ma teng la ga chi lai yin no ba a pye ma sha lo ma ya hu da de blue sit down de le so yin teng la anagat ti chan kan ni ku ngai nga ma chanut tu di pye ma mi ba bi chanut pye ma le mo chanut tu di dang du bia le a lu de tu wa a yu ga win mi lo sit down be la no khan sa le a ni ne Jaga sit down beijing let your pure jar. Do say go pummy baby. General Dignity, ho, who will never do say beauty. And the bundling, I remember you will be a young goza, trucosa, down pido di chana bevo, through a pig of people's a charcoza, damamulore. Madea, pugin me baby, Dinny Madeam read your tweet, to me out then you chum a sad hanging out to go down. General Pima, Madea, to pummy baby. Bunga me baby. Time you bring Pongani Jade, General Pongami Vare. Seeing two women with the Alama Luebabi, General Du Locamani, Kama Duri Chibu, Chega Ubidi, General Eddie Langa Luebido, General Sangani B. That General Digni, Drupide Kama, Tamatiago Tilama, Eddie Chini, General Luxon. Tamatiago Mati, Padre Panid. จะไม่ติดใจอะไรไม่อยากยิ้มเลยแต่ช่วงนั้นพัดเดียวพัดเดียวแล้วมันไม่เล่าเช้าเจ้าตอนนี้พัดเดียวบีจันทร์ตะมันโดรีโก้ขึ้นเราหน้ากุฎตรงนี้แล้วลงไล่เดย์ขึ้นเราอยากตรงเดียวมือตรงนั้นทำอะไรเปล่าเพื่อจะเนี่ยพิสูจน์เนี่ยจะเอาเมื่อวันที่มีอะไรแต่ไม่ต้องน้ำเลยเดี๋ยวแต่เจ้าคนนั้นสร้างเสียก็กำกิบบูจีสินทรัพย์ จะนึกดูกูเปลี่ยนเลยสิยังไม่น่าอัลลิงก์ว่าเปลี่ยนกู
အလင်းရာမှာပြောင်းလဲမှုဖြစ်လာရှင်ကအခန်းကြီးနောက်ဆုံးအခန်းကြီးပေါ့နော်ကျွန်တော်24ကိုကြည့်ရင်တစ်ခုလုံးဖတ်ရင်တော့တိကောင်းပါတယ်ဒါပေမဲ့25ကနေစဖတ်ချင်ပါတယ်ရှိပါကြည့်လို့ရှိရင်တပည့်တော်နှစ်ယောက်တို့ဒီယေရုရှလင်မြို့မှာခီးတိုင်ဝေးတဲ့အိမ်မောက်မြို့သွားကြတယ်အဲ့ဒီလမ်းမှာဖြစ်ဖြစ်အကြောင်းကိုပြောနေတဲ့အခါမှာသခင်ယေရှုဟာချင်းကန်ပြီးတော့သူတို့အတူသွားတာဘလောက်တော်မျက်စိချုပ်တယ်ဆိုရင်သူတို့တခင်သူတို့မသိဘူးကျမ်းသာလို့ရေးပါတယ်ဖြစ်ခဲ့ပြီးတော့အကြောင်းရာအလုံးစုံတို့ကိုအချင်းချင်းဆွေးနွေးပြောဆိုကြ၏ထို့သို့ဆွေးနွေးပြောဆိုကြစဉ်တွင်ယေရှုသည်ချင်းကန်၍သူတို့အတူကြွရမူ၏ထို့သူတို့သည်မျက်စိချုပ်လျက်ကိုရောဖြစ်တယ်ကိုမသိကြ24 45 26ကိုရောအနာမရှိတာသူမသိကြဘူးတော့ကိုရောလည်းသိရှိတယ်သူတို့ကဟောဒီတခင်ယေရှုဆိုတဲ့ပုဂ္ဂိုလ်ကနုတတ္တိနဲ့လည်းပြည့်စုံတယ်ပရောဖက်လည်းဖြစ်တယ်လက်တတ္တိနဲ့လည်းပြည့်စုံတယ်သူတို့ညှို့နေတယ်ဒါပေမဲ့ဒီကနေ့တော့တည်သွားပြီအလောင်းတော်လည်းမတွေ့တော့ဘူးကောင်းကင်ဓမ္မတွေကဖြင့်ရှားပြီးအသက်ရှင်နေလို့ပြောတာပဲသူမိမိုးတွေ့ဝင်နေကြတာဟုတ်ရဲ့လားဖြစ်ပါမလားကြောက်ရွံ့စိတ်တွေကလည်းများလို့ဒါကလည်းအချင်းတွေသိဆိုးလာရင်သူတို့တခင်ကိုတတ်လိုက်တယ်စဉ်းစားကြည့်ရဲ့ကျက်စက်တက်တဲ့ခါမှာသူတိတ်ပြီးတော့ကြောက်လန့်ပြီးတော့မိမောတူဝေဒါလည်းမြင်ရတယ်မိမောတူဝေတယ်အဲ့ဒီခါမှာကိုရိုဒီကိုရိုကလည်းစိတ်ရှိပါလေအပြစ်မတင်ပါဘူးမင်းလည်းလောက်တယ်ကွာငါတဲ့တုံးနည်းနည်းနေပြီးတော့ငါ့တော့မမှတ်မိဘူးလားငါပြောစကားမသိဘူးလားကိုရိုအပြစ်မတင်ဘူးတခရစ်ယာန်ရဲ့သဘောတရားကဘယ်တော့မှအပြစ်မတင်ဘူးလောကစာလံရဲ့သဘောတရားကအပြစ်တင်မယ်မသိတာတော့အပြစ်တင်ကြတယ်မောရှေအလောင်းကိုလှူတဲ့ခါမှာကြည့်ဒါစာလံကအကြီးကြီးအပြစ်တင်တယ်ကောင်းနေမှာမိခလာတခုမှမဖြစ်မပြောဘူးကိုရောကဘရော့ဖက်ဟောပြောသောစကားကိုယုံနိုင်လောက်အောင်ညာမရှိစိတ်ခံမဲ့သောသူတို့ခရစ်တော်သည်ဤသို့ပင်တည်ခံ၍မိမိဘုန်းစည်းစဉ်ကိုဝန်စားရမည်မဟုတ်လောမိန့်တော်မူ၏ထို့ကားမောရှိကျမ်းစာမှာဆက်၍ဘရော့ဖက်၏ကျမ်းစာ၌ကိုရောကိုရည်မှတ်၍ရည်ထားသဖြင့်သောကျမ်းစာအနှစ်ကိုရှင်းလင်းစွာဖော်ပြတော်မူ၏ကိုရောတင်းချရှင်းပြတယ်တော်ဘုဒ္ဓမဟောင်းပြောင်းဖြစ်တဲ့ဟာလေဒီမှာဒါပြည့်စုံနေစိတ်ရှိလက်ရှိတေးချရှင်းပြတယ်ဒါသူနားမလည်ဘူးညဥ်ရဲ့လောက်လိုက်ခမကိုတော်ကကင်းဆက်သွားမယ်လေခမကျွန်တော်အတူလာပါသူဖိတ်ခေါ်တယ်သူတို့ကလည်းကျွန်တော်တို့အတူဝင်ရနေပါဦးညဥ်ရဲ့အချင်းရှိပြီးမိုးလည်းချုပ်ပါပြီဖြစ်ကိုတော်ကိုကြက်ကြက်တွေးဆောင်လို့မရထူကြောင့်သူနဲ့အတူနေခြင်းကဝင်တော်မူ၏ကိုတော်ကလည်းအတူဝင်နေတယ်သူဒါလည်းမသိသေးဘူးပြီးတော့မှအငယ်30မှာစပွဲနဲ့သူတို့နဲ့အတူဆောင်းစဉ်တွင်ခရစ်တော်ကအတူစားတယ်တခင်ရှိပြောတယ်ကျွန်တော်ဘာမှမစွန့်ဘူးကျွန်တော်အတူစားမယ်ကျွန်တော်တို့သွားမယ်ကျွန်တော်အတူကိုရောအောင်မြင်ရင်းပေးမယ်ကိုရောအတူဆောင်းတဲ့အခါမှာမုန်ကူ၍ဂျေဇုတော်ကိုချီးမွမ်းပြပါမုန်ကူဖဲ့၍သူတို့အားပေးတော်မူသည်တည်းသူတို့သည်မျက်စိပွင့်လျက်ကိုရောဖြစ်သည်ကိုသိကြ၏ဒါခရစ်တော်ကကျွန်တော်တရားတွေဘလောက်ပဲကြာကြာနားရှာတတ်သွားတယ်။ဒါပေမဲ့အတွေ့အကြုံဆိုတာသူတို့သိတယ်ကိုတော့နောက်ဆုံးအချိန်မှာပွဲတော်စားတဲ့အချိန်မှာမုတ်ကိုဖေးပြီးတော့ဒါပေမဲ့မြင်တဲ့ကချက်ချင်းမျက်စိပွင့်သွားတယ်။ဒီကနေ့ပွဲတော်မင်္ဂလာဆိုအမှန်တရားရေးကြည့်ပါလေ။ဒီကနေ့ဆိုပထမဆုံးပွဲတော်မင်္ဂလာဖြစ်တော်ကြောင့်တော့ကျွန်တော်ဝင်ကြပါအမှန်တရားရေးကြည့်တယ်။အဲ့ဒီပွဲတော်မင်္ဂလာကိုကိုတော့အောင်းမေ့တတိယတဲ့အခါမှာသူတို့ကိုတော့နောက်ဆုံးအချိန်စားခဲ့ရတာတတိယဒါနောက်ဆုံးအချိန်မှာပြောတဲ့စကားလေးနောက်ဆုံးအချိန်မှာလုပ်ပြီးအလုပ်ပြီးဆိုချင်မမေ့တာဘူးကိုရောနောက်ဆုံးအချိန်မှာသူတို့ပွဲရစားပြီးတော့မှနော်ကိုရောဒါလိုလုပ်ပြီးတဲ့ခါမှာသူတို့မျက်ပွားတင်မြင်ပြီးတော့မျက်စိပွင့်သွားတယ်တဲ့ထိုကားကိုရောဒီကိုရတော်ကြီးကိုရောတည်တယ်ဒီအချိန်ကိုရောမလိုတော့ဘူးမျက်စိပွင့်သွားပြီတပည့်တော်ကလည်းလန်ခီနိုင်မာတို့အတူဟောပြောရင်းကျမ်းသာအနှစ်ကိုဖွင့်ပြလို့ဘုခါမာတို့စိတ်နှလုံးကြီးယိုဖိတ်မတဖြစ်ဒီမဟုတ်လောအချင်းချင်းပြောစကြ၏ကလေးကျန်အစင်းဘလောက်ပဲရောက်နေဆိုရင်နှုတ်ခေါ်တော့ကြာအိုးစိတ်ကလေးခံစားပြီးရုပ်ဖိတ်ပြီးမြင့်ဒီကြဝမ်းငုံချင်းနေဖြစ်ကျင်းနှချင်းနေဖြစ်တယ်အဲ့ဒါနဲ့မကျင်းနှနဲ့အဲ့ဒီအစင်းတော့ပဲတမန်တော်တွေရှိမှရှိခဲ့တယ်ဒါပေမဲ့ခရစ်တော်လုပ်တဲ့အရာကိုမြင်တဲ့အခါမှာမျက်စိပွင့်သွားတယ်ဒါကနေ့ကျွန်တော်တို့ခင်ဗျာအဲ့ဒီအလင်းကျွန်တော်ကိုပေးပါနှုတ်ခေါ်တော့မှန်ကားဆိုပိုင်းခြားနားလေယုံဒီမကနကမတော်ထဲမှာကိုရောနဲ့ထိတွေ့တဲ့အတွက်ဒါမျက်စိပွင့်လင်းပြီးတော့အဲ့လိုလုပ်ရင်နဲ့ကျွန်တော်ဘာဖြစ်လာမလဲကောင်းကင်ဘုရားရှင်ထာဝရဘုရားကျွန်တော်တို့ကိုပြောင်းလဲစေရည်မျက်နာတော်အလင်းကိုပြတော်မူပါ
ဒုပြုတဲ့ကျွန်တော်တို့ဒီကဲတင်ခြင်းတို့ရောက်ကြပါလိမ့်မယ်ကျွန်တော်ကဲတင်ရပြီဆိုစစ်ချကျွန်တော်ဆက်ဆိုင်တဲ့မိသားစုရဲ့အင်ကြောင်းနေငံကြီးကဲတင်ခြင်းအစီအမံကိုရမယ်ဒါကြောင့်ပထမဆုံးကျွန်တော်ကိုကျွန်တော်ကပြောင်းလဲဖို့ဆုတောင်းပါဝေဖြစ်ခြင်းနှုတ်ထမှုတွေကျွန်တော်ကိုပြောင်းလဲစေပါကျွန်တော်ကိုပြောင်းလဲစေတော့အချင်းပြောင်းလဲဖို့လိုအပ်တယ်ဒီကနေ့မြန်မာပြည်ကြီးဖြစ်စ
ตุเมียบ่มามีวิ่รอเป็ดหนีแม่ซามุฑิราบ่บวชได้แม่โทษะนี่ผิดแม่ซาอนุลักษณะนี้ซ้อมแล้วสิกขันธ์ธรรมนี้จะนิ่งอย่างแม่ซาจนกูเปลี่ยนเลยจนกูเปลี่ยนเลยสิบาเปลี่ยนเลยสิได้อดีตเป็นมาสิ restoration จะเปลี่ยนเรื่อยๆสิโตสก็เป็นจริงนึกกูมูลากูเปลี่ยนไปเลยเปลี่ยนเลยสิได้อดีตเป็นมาสิคริสต์ริชูจะเปลี่ยนเรื่อยๆสิโตสก็เป็นจริงนึกกูมูลากูเปลี่ยนไปเลยเปลี่ยนเลยสิได้อดีตเป็นมาสิคริสต์ริชูจะเปลี่ยนเรื่อยๆสิโตสก็เป็นจริงนึกกูมูลากูเปลี่ยนไปเลย ကောင်းကင်ဘုံနဲ့ရှိတော်မူသောဖဖျားသခင်ထိုပြီကိုမဖြစ်စည်းစေခြင်းကမြို့ရိုးပြတ်ပေါ်မှာရပ်၍စီတာတော်တူတယောက်ကိုမျှငါမတွေးလို့ကိုရောကအမလို့အမရပြောခဲ့ရပါမယ်ယခုအချိန်မှာအမိမြမာနိုင်ငံတော်ကြီးချမ်းသာရဖို့ညာကိုရောဤသားမိများစွာတို့သည်ပျက်စီးနေတဲ့အရာတွေရဲ့ရှိမှရပ်ပြီးတော့ကိုရောကိုတိုးရှိုးတောင်းပန် အတနာခံပါလေမြမပြည်သူပြည်သားတို့ကိုစားသာသမီတို့သည်ရှိတော်မှောက်မှာအယူခံဝင်ကြပါလေရှေးဥစွာသာသမီကျွန်တော်ကျမတို့ရဲ့အသက်တာများသည်ကိုရောရဲ့မျက်မှောက်တော်မှာလှန်ထားလျက်ရှိသောကြောင့်ကျွန်တော်ကျမတို့ကိုဖော်ပြတဲ့အပြစ်တို့ကိုဝန်ချတောင်းပန်ပါလေဒံယေလကဲ့သို့ပင်သာသမီတို့ဝန်ချတောင်းပန်လိုသည်မှာသာသမီကျွန်တော်ကျမတို့သည် ကိုယ်တော်ကိုပြစ်မှားမိပါပြီ။ဒုစရိုက်ကိုပြုမိပါပြီ။မတရားစွာကျင့်မိပါပြီ။ကိုတော်ကိုစန့်ကျင်ပုံကံမိပါပြီ။ကိုရောရဲ့စီရင်ထုံးဖွဲ့သောတရားလမ်းမှလွဲပြီးတော့အသက်ရှင်မိပါပြီ။အဖဖျားခင်ကျွန်တော်ကျမတို့သည်ကိုရောရှိမှညစ်သောအဝတ်ကဲ့သို့ဖြစ်ကြပါれ။အပြစ်တို့ကိုဝန်ချတောင်းပန်ကြပါれ။ကိုရောရှင်ဖျား ပေါ်ပြတဲ့အရာတွေကိုတာသမီတို့သည်ရှိတော်မှောက်မှာတောင်းပန်ပါတယ်တာသမီတို့သည်မာနကြီးမိပါတယ်ကိုရောမျက်နာတော်ကိုရှာရမယ့်အစားလောကအရာတွေကိုရောရှင်ဆက်ဆုပ်ယွန်ရှာတဲ့အရာတွေမိမိတို့နှစ်သက်ဆွဲလန်းတဲ့အရာတွေကိုရှာမိခြင်းအပြင်ကိုရောကိုပုံကံပြစ်မှားမိပါတယ်တာသမီတို့သည်အတ္တရီကြီးပြော့မာမာနာတွေထောင်လွှားလျက် သူတပားကိုဝန်ချိန်မှာရှိတဲ့သူတွေမိသားစုတွေကိုမတူမတန်သလိုပြောဆိုပြုမှုဆက်ဆံမိကြပါပြီအာရမလမ်းထဲမှာရှောင်မိကြပါပြီတကူကောင်းဆန်ကြပါတယ်ကိုရောဖျားဝန်ချတောင်းပန်ပါတယ်ကိုရောကတောင်းလျလို့တောင်းလျင်ရမယ်ကိုရောပြောတယ်သင်တို့ဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းကြလို့လို့ပြောတယ်ထိုကဲ့သို့တောင်းလျကောင်းကင်ဘုံနဲ့ရှိတော်မူသောဖျားသခင်သည်တောင်းသမျှတို့ကိုပေးမယ်လို့တလောက်တောင်း အထက်ထက်ဂတိပေးထားလျက်ပင်လင်သာသမီတို့သည်ပြည်တော်ကြီးချမ်းသာရဖို့လူသားများကိုရောရဲ့မြတ်တာတော့အပြစ်လွတ်ခြင်းကိုခံစားဖို့ဆုမတောင်းဘဲနဲ့နေမိကြပါれကိုရောရဲ့ဂတိတော်တွေကိုဂရုမစိုက်ဘဲနဲ့နေမိကြပါれကိုရောရှင်ဖျားသာသမီတို့ပြင်မာပါれ
ตาตมีรวยอเป็ดเมียกูหลุดปาโกรอกกูไม่ติเบ้เนี่ยหนีจาบาเดเมตตาร่ออเป็ดหลุดจิงกูจาเดอะคามาเล่เบ้กูเนี่ยไม่ใส่ดโลสั่นจิงกูร่อต้องเปียมีเดอเป็ดตู่กูแลวนชาตังมันบาเดกูเยกูตู่กาวมูกูจิตะยากูเยลุ่ซองไหนมู่ปอมากูตู่กาวมูรีปอมาวาจ้วเรจโนจมารีอเป็ดตู่กูวนชาตังมันบาเดอเป็ดเมียกูหลุดตอมบาทะคินพะยากูร่อพะย ตาตมีรออากูรออิญญ์ณารออลิงโกปะรอมูบาตาตมีรอดิถูทัดตะลอมองไม้แท้มาชีณีบาเดญาญ่ศีเรกวยณีบาเดตาตมีรออิญญ์ศีมะดิฉุฏฐาจินขันยะเยชีบาเดกูรอพะยากูรอยะญ่ณารออลิงโกปะรอมูบาตารุตมีรออัตตะดาโกเปียงเลซีบาตารุตมีรอโกอลิงมาจินเลซีบาอะเป็ดตินตัดจินสุเร มันไหนเยตบอเนี่ยกินลุสิรอมูบากูรอยะอตุชิรอมูจิงกูเมียนสิบาเมียนบุวิญญาณเมียนสิเมียกูพ่นไปรอมูบาอภากูรอยะนกปัตตอกูจาปรอสิทธิ์นำลงเมียกูอยู่เผ่สิรอมูบากูรอยะนกปัตตอกูจาเดอะคามากูโลจินเนตบอกูซวยอยู่จิงกะนี่แกนึกดอมูเยมังกันซอป้ายชาตับพุวิญญาณดอพยากูมารอมูบานกปัตตออาภิตาตมีรอยะ วิญญาณอลิงโกยาชิเสบานกปัตโตอาภิตาตมีรอยะซูยุ่งจินดิโกเปียงเลเสบามิมิโกโกก้าวเนลุทินิเรอะยาริกะนิจินัตนิเรอะยาริกะนิบรอเปียงเลเสรอมูบามิมิโรติโกโรชิมาปะลองตังเปียงเลบุลูดีตะเลสุรากูติบุยันนกปัตโตโกพัชชุซินจินนะลงตวินจาเรตาตมีมะพิเสรอมูบากูรอพะยามิเมมาปิจิชินตันโนจาบุ တိုင်းသူပြည်သားများချမ်းသာခြင်းခံစားရရှိဖို့ယံသာသမီတို့ကိုစတင်ပြီးတော့ပြောင်းလဲစေပါနိုးကြစေပါကိုရရှင်ပြသာသမီတို့အတွက်ဖန်ဆင်းစားကအေရင်ဥယျာဉ်မှာပေးထားတဲ့အသက်တာမျိုးငโกမူလအခြေအနေတို့ပြန်လဲရောက်ရှိစေပါကိုရောနှိမ့်ထားဖွဲ့သောအသက်တာကိုရောနိုင်မွေလျော်သောအသက်တာကိုရောရှင်ပေးထားတဲ့တာဝန်တွေကိုကြည်ပြွန်သောအသက်တာမြေကြီးကိုပြည့်စေ၍နိုင်သောအသက်တာများဖြစ်ဖို့ယံ ပြုပြင်ပြောင်းလဲပေးဖို့ယေရှုခရစ်တော်ဘုရားရဲ့နာမတော်၌ဆက်ကပ်ဆုတောင်းကြပါတယ်ဖခင်အာမင်ဒုတိယပြောင်းလဲဖို့ကတော့ကျွန်နိုင်ငံကြီးဟာငโกမူလအခြေအနေပြန်ရောက်လာပြီတဲ့ခါမှာကျွန်တော်ရဲ့နိုင်ငံမှာရှိနေတဲ့စွန်းစွန်းစားစားကျူသားဆောင်ရွက်ပံ့ပိုးကွန်ရက်လူတွေလည်း ဖျားခင်ရဲ့ကောင်းကြီးမင်္ဂလာခံစားရဖို့ကျွန်မတောင်းရှိပါတယ်ရှင်ဘောလိုပါတော့ယူတာလူဝဲဖြစ်ဖြစ်ဟေသတာလူဝဲဖြစ်ဖြစ်တပါးမျိုးသားဖြစ်ဖြစ်အားလုံးရဲ့အကျွေးငါမှာတင်နေတယ်ငွေအကျွေးမှုပါဘူးဝိညာဉ်အကျွေးကျွန်တော်တိုင်းသားတရား35မျိုးလုံးရဲ့ဝိညာဉ်အကျွေးကျွန်တော်မှာတင်နေတယ်ဒါသူတို့ကိုဖျားခင်ဒီအဲ့ဒီဝိညာဉ် ဆင်းရဲဒုက္ခလူဟာဆင်းရဲဒုက္ခကိုမဆက်ကြပါဘူးအဲ့ဆင်းရဲဒုက္ခအဝဝကလွတ်မြောက်ဖို့ကျွန်တော်တာဝန်ရှိတယ်ကျွန်တော်အေဝံဂေလိတရားကိုဒီကနေ့တော်တော်များများဆရာတွေကဥပမာတွေဥပမေယအမျိုးမျိုးနဲ့ပြောပြီးခေါ်နေကြတယ်ဒါပေမဲ့ကျွန်တော်တိုင်းပြည်မှာပြန်ကြည့်ရင်ကျွန်တော်မျှော်လင့်သလောက်သခင်ဖျားထံရောက်လာလို့မရှိဘူးဒါပေမဲ့ဆန်ကြီးဘီလီဂရမ်မှာကြောင်းကျွန်တော်ပြန်စဉ်းစားတ
ကျားတဲ့တတိယမြန်မာကြီးပြောင်းနေမှုတွေကြောင့်တွေ့ရတယ်ဒါကြောင့်သူတို့ပြောင်းနေဖို့ရကျွန်တော်ရဲ့နှုတ်ပညာနဲ့မရနိုင်ပါဘူးစိတ်ခံစားမှုနဲ့ခဏလေးပဲစိတ်နှုတ်ယူဖိတ်မယ်ဒါကြောင့်ရှင်ဘောလာပြောတယ်အိမ်ဝင်လေးတရားအတွက်စိတ်နှုတ်ပညာကိုအခွင့်မပေးဘူးဝိညာဉ်တော်အလုံးလုံးပြီးတော့ဖျားငင်ပါဝင်မှသူတိချာတိရဲ့ရှင်ဘောလူက ငါတို့ကစိုက်ပြလိုက်တယ်တချို့တွေကရေလောင်းကြတယ်အပင်ကိုကြည်ပွားစီမှာဖျားခင်ပဲဒါကောရင့်သီဩဝါဒစာ2:3ခန်းကြီး4အငယ်3ကနေကျွန်တော်6အထိဖတ်ပြီးတော့ဒါကနှလုံးသွင်းပြီးတော့ဆုတောင်းကြရအောင်ငါတို့ဟောပြောသောအင်္ဂလိတရားသည်ဖုံးအုပ်လက်ရှိတယ်ဆုံးရှုံးခြင်းသို့ရောက်တော်သူတို့အားသာဖုံးအုပ်လက်ရှိတယ်ကျွန်တော်ဟောနေတဲ့ခရစ်တော်သည် ကျွန်တော်အပြစ်တွေအသေးခံတဲ့
Tajo bima tonye miyokde nima shimbian tamyokde sule iwungli tiya. Eri iwungli tiya ga po uchin yawye. Mashimbalin pida ga songchun jindo yawde lugu tepe po uchin pida. Todo mayongji do turu ga. Eri mayongji turu po uchin kare songchun jindo yawde mayongji de lugu ga. Payadakin pongdran dihu do. Kritu i bongdri ne pisum do. Even with the young day, a lame of a busy jinga, Iloga go suada piadi, three nyan mesigo quesi. That general even the holomes, it did that. No general sit down with Donna, Pianking, three nyan mesigo quesi met. Pianking upon the grand duo, the crito yet, bonding a piece of net, even with the young day, through a lame baby, nyan mesigo quesi met, Iloga go to Piago. The king is not managed to pay him to down there. Any comma so ye two zamu pillalim. Ludic critters, young lalim. General Yeguma near the lady of Dale. General Shimalabra need a very kind in it or even the din throughout Lake Corner Lake that town there. Then it would be a general pure. Who did the Venice sweet as sit down there, Sashan there? To be a siade, General Don't sit down there, dear one, Pione Wood. Siacharo, you will hold a command to give it, Lily Pionni Rachel, two yard, Pamia Quadley. That's an abode. Mean sit down, Yella, even with Hoganima, three young Messigo. Pony, the Loga, so a mingle, pale, a little down with General Dunning Lock, Janda, a little repair of it. Now that you're at the Yichiraga, even with your hold a command, three young Messigo, quizzy met Pianakin yet. The guru comes up with a sit down with each day. Subbido and in Nama say, Naru the good jungle hobby of Jadim Hope. Ye secretly, the King Peter would jungle lagar. Naru the Yeshu to Jumpy, Jum Pit jungle lagar, hobby of Jadi. Even with your Horekama, General threw up piano in Labu. Not General Ha, General Hall of Pyongy, you know, out of Jinada, or Asia, Pyongya, and up by your Bobu, General Music Jerry. A being with Jibazi, a piat came, eh? Not the Kalijan sit down with Belly Lieutenant and Mahobu. A little that she and General Sim Deborah Belsi Belsi, Sim and Duna Shiro and Mobu. Piat came yet, Bono Tay, General, a Sigame. Jim may Piangi, kindly look. General, Boss Jim Mahobu. The Kalijan Rua, Piangi and Dona, Boss Luchin. Come on, Shimbolo, also a movie to the camera. Maru Honia, Maru Jump, or a Mobu, Minu Piani, Ali, to go like an appear, any paya loader. Marugaro, Yeshu Crit or dead, the Minu is Jome. Dinny Jonesy, Ludum Jajava, Luria, Sergio, the Tiro, no bossy, you Jajan. Anashia Lulu, Dalshibulu Biore, Yeshu Crit, the King Pit Jango, Hobiore, Maruga, the King Yeshu Appear, Minu yet Jome, Sigani Bay. A sea crumble. No credo, to go down, dog at you, see come, a test so we see come with Jala. Sabino Biole, Ma make him a lame portuni, John Minim with a piad candy. Ye secret men and I tuning though, piad in bondo good did on yang young billo donga. Maru sing no tonight, to a lingo tuning. That general edelu seeka, the shinekama. Any piad in bonga, gentleon dadima, tuning la, that mino loga a linsula. Anna Piama. Siadi Loma, the King Loma, Anna Sulia Puma Mobu, Critter Dread. Yeshu did the King Peter Mujango Lagau. Nadu the Yeshu created out, did a Jim Pitjango Lagau. Hobbure Kama. Yeshu created men and a tuning of Pianga Bono with the young beach Luga, just singing the Lima, Pianga Boating Shalin. That you need even the address of Pisina Kama, not your Tiama, Pope de Kama. General of your home, Makalu Mahobu, General Pura, the MTL Mobu, Sunshun Jin and Yagin at a Pautale. That Pauli Minari, Guanabu, a lingo me with your town of Ramle, Iloga go sui there be a minigo, the King Shunamane, Pesha people, Yiji. Piro Piangi don't look, not the Manoji, the Donang Pion and Ganang Pion and Shimbols, Amosa don't come up. The King Piaku and do the King Communist Yang, Makone, Makone. No, General Edelu, Sigan Junior, the Bonnet, a Sikanamis, so ye Piangi Bono, Tisha, which you met. The young Edit,
저는 냉장기들이 그 뼈씨니래 제가 우리 성우의 뼈씨니래 대야의 만나인 뼈씨니래 너 누리의 소리의 뼈씨니래 아드마리 메모니래 다지고 피앙에 루스토 변호래 카마 너구무라 2023년에ထောင်းနေစက္ကနဲ့ထောင်းနေစက္ကချင်းပြန်ပေးလာတဲ့အခါမှာကျွန်ဘာလုပ်တင်တယ်လဲဆိုရင်ခရိယာနဲ့ဒါလုပ်တင်တယ်ဆရာကြီးတပါးကကျွန်တော်ပြောပါတယ်2023ခုပြည်လာတဲ့ဟာအခုကျွန်တော်နိုင်ငံတော်ကြီးကနော်လူတွေအကျိုးပြုလာပြီလူတွေလည်းငါတို့ဘာလို့ပို့ချာအေးဝင်တရားပဲဟောလို့လို့လေအေးအေးဝင်တရားဟောတဲ့အခါမှာရှင်ဘောလို့လို့ကျွန်တော်ရဲ့နှုတ်ပညာကိုအခုမပြေးပဲနဲ့ဖျားခင်ရဲ့ဘုံတော်နာမလို
ဒီလိုဖြစ်တဲ့အချိန်မှာဒါဟုတ်ပြောလို့ကျွန်တော်ကကြားနေဖို့မဟုတ်ဘူးကျွန်တော်အကျွေးရှိနေတယ်လူခတ်တဲ့ရဲ့အကျွေးရှမ်းလူမျိုးရဲ့အကျွေးပလောင်လူမျိုးရဲ့အကျွေးရခိုင်လူမျိုးရဲ့အကျွေးမော်လူမျိုးရဲ့အကျွေးသူတွေဝิญဉ်ကျွေးရှိတယ်ဆိုတော့အကျွေးဆက်တဲ့ဘောနဲ့အကျွေးဆက်တယ်ဆိုတော့မမမလုပ်ပါဘူးเนาะအခုမဆက်နိုင်တော့ဒါလေးကျေးဇူးပြုလက်ခံပေးပါအောင်နင်းနင်းချာချာနဲ့အက
pin chana ku piang le si ba chana ku piang le si ba ku le mya na a le ko pya do mu ba thu pyu le chana ru naing gan ji ke tin yin ya me i ke do no chana ru no cha wi phi no cha myu jwe su chang twa de ke do chu su chang ja ba so sat kat ja ba so ကောင်းကင်ဘုံနဲ့ရှိတော်မူသောအဖဖျားသခင်အမိမြမာနိုင်ငံတော်ကြီးအားငဂုံမူလအခြေနေတို့ပြောင်းလဲဖို့တာသမီတို့ဆုတောင်းကြပါလေငဂုံမူလအခြေနေတို့ပြောတဲ့အခါမှာကိုရရှင်ဖန်ဆင်းစာတော်ကအခြေနေကိုလူချင်ပါတဲ့အဖအေဂျန်သားရသောညီကြီးကိုပြည့်စည်၍နိုင်ကြသောပုံတရံတော်နှင့်ညီဖန်ဆင်းခြင်းခံရသောလူသားအချင်းချင်း ဒီအကျွေးတွေတင်လျက်ရှိတော့ကြောင့်ကိုရောဖျားသားတို့သမီးတို့ကိုအသုံးပြုပါနှုတ်ကပတ်တော်ကနှုတ်သက်တည်နေမရပါနှုတ်ပညာနေမရပါဒါကြောင့်သားသမီးတို့ရဲ့ဧဝံဂေလိတရားတော်ကိုကောင်းမွန်စွာဂါဂနနာကြားဖို့ယံသားသမီးတို့မှာလှုပ်ဆောင်ဖို့လိုပါတယ်ဒီအကျွေးတွေတင်လျက်ရှိတော့ကြောင့်ကိုရောဖျားသားတို့သမီးတို့ကိုအသုံးပြုပါနှုတ်ကပတ်တော်ကနှုတ်သက်တည်နေမရပါနှုတ်ပညာနေမရပါဒါကြောင့်သားသမီးတို့ရဲ့
ကိုရောဖျားကိုရောရဲ့အဝန်ကြီးလေးတရားတော်ကိုမကြအံ့ငါကြားပြီလေမယုံကြည်ဘူးကိုရောဖျား ကိုရောရဲ့အဝန်ကြီးတရားတော်ကိုမကြအံ့ငါကြားပြီလေမယုံအံ့ငါယုံပြီလေမတီးကြီးအံ့ငါလှုပ်ဆောင်နေတဲ့မာနရဲ့လှုပ်ရက်တွေအားလုံးတန်တရားတွေအားလုံးအမောင်းဖုံးထားခြင်းတွေအားလုံးတို့ကိုလဝကားတိုင်းမှာမာနရဲ့ဥကောင်ကိုကြိတ်ချပြီးတော့ယေရှုခရစ်တော်၏နာမ၌ဖယ်ရှားကြပါ၏စေးတားကြပါ၏ကိုရောတိုင်း
ตัวเองตายตัวปีราอ้าลงด้วยเนี่ยเมื่อสิ่งกูพูดไปรอมือบ้างกูรออาพี่ยาชีนายเนี่ยล้มยาวชีเกิดจริงจริงว่ามยาวชีทารันยิ่งจริงจริงกางจีมิงลาลูกกูได้ตัวปีรามยาอ้าขันซายาชีเสียบ้างถูกแก่กูขันซายาชีมีเจ้าเยซูคริสต์ดีเกิดจริงเนี่ยตะเคียนพิเศษสุรากุเล ตาไม่รู้กูดูวิตัดอีกขันสิรอมือบ้างหอบยอสิรอมือบ้างกูรอกูตีดอนยาบ่งดอกกูตีดอนยาเย่อลิงกูตายตัวปีตาอ้าลงตัวอ้าเป็นตาหน้ารอมือบ้างแล้วสาวเนจ่าเร่แต่ตีขันเนจ่าเร่หอบยอเนจ่าเร่นึกว่าดอกกูตีเนจ่าเร่ตาไม่มีอะไรมาเลยกูรอเย่วิญญาณดอกกู แต่ยังสิบรอตุดูดีในชาวจวายูจูจวาวิญญาณกูเช็ดตาหน้าเลยหอบเจ้าเจ้าอาพี่ตุดูดีมันนั่งเย่ช่องนั่งเจนี่กันนี่ลุ่มยาวบรอเช็ดตัวมุดตาเราเย่เอลเล่นนั่งงานตัวยาวชิมีเจ้ากูรอไรปูสาวดอมือบ้างเส้นนั่งลงเทมาเอลเล่งกูทุนเลี้ยงไปรอมือบ้างกูรอพี่จะนึกดูกูยาวเลสีบ้างกูรออีตามีรูกูยาวเลสีบ้าง ยันนี่เอวังเกลิตยาโรกุฮอลเล่มาเปล่าเลยเนี่ยแต่ดาริชินี่เมสุลีวิญญาณดอกผิวเปลี่ยนไปบ้างมีเจ้าตาไม่รู้เนี่ยแต่ดาวกูเปล่าเลยสิบ้างมีเจ้าเยซูคริสต์นามานัยสักกัสสุดดังจะไปอีพ่อพี่อาเมนสำหรับนั้นส่งจะเปล่าเลยยามเช็ดเช็คกูสิ่งที่จะมาส่งจะรู้ในงานนี้อะมูลาชินิเปียโนลาเม ฉันรู้กันเลยสิ่งที่เป็นสิ่งที่ไม่มีอีวุ่นดีอะไรหัวใจไหมตัวนี้เขามาเปลี่ยนอะไรเลยค่ะมาฉันรู้ที่ชาวบุญยาชิบชิบอะไรรบกวนในงานมาชิเสียยากันนุ่งอะเครียดนี่เพียงอะไรเอริกเขามาอีวุ่นนี่เสียชะตาในเครียดนี่ตั้งแต่เว้ยตีนอริจูบานุเดียเครียดนี่ชิเสียยากันนุ่งแต่เมื่อเอริตั้งบีมาปารีพิจารณา แต่ว่าชื่อเสียงเงินเขาเครียดในพี่ที่อเมริกาจีนนี่ลูกคนยีรีลูกดังบุรีนั่นเลยรถตู้เดิมเท่านั้นเอรินเองมาลูกยึดตั้งคนตั้งชีเร่ลูกชื่อเสียงเงินเขาเครียดพี่ลาเรจิมาชิ้นยึดตั้งจ้าลูกตั้งตั้งใครอะไรไปเชื่อมาชีเร่คลีรีนั่นก็ลูกนั่งตั้งแต่งพี่อาทรัพย์ด้วย คนตั้งชื่อในงานมาต้องนั่งทบิโรนี่ได้ไม่จานอลพาริพิโกมีเลยแต่ฉันรู้ว่าพาดาที่อาศัยอัตตาจิมยานาเองสุญญาอุบลูริกาลูริกุเกียเมซาลูริกุตัพยาเดติตังบูมัทาลาจารุบูแต่เนี่ยมีพี่เมสุยเจ้าในงานยี่ดีมูลาชินิพยานยาลาเรคามาฉันรู้คุยได้ในเรื่องสิบวันยี่ปีด้วยเบเม วุ่นยิ่งสิบวันเราไม่ได้สิเนี่ยดูได้ยังสิบปีแล้วเลยแต่จังจะจะไม่ชีรบุษย์ยิ่งแต่ชาติสินาบีเราวุ่นยิ่งยามสานาเย่เลสังกุอะไรดูก็ขันสานเองแต่อันนี้ชนิดพิลาเนี่ยใช่ไหมอยากคุยกับเจ้าพิสยามก็เนาะจันรุดตีดีที่คริสต์มาลากันที่วุ่นยิ่งสิบวันเราจะสิ้นเนี่ยไหม วิญญาณสิบวันลูลูยิ่งมาหอบนะอันนั้นมันมีเนี่ยคำว่าลูลูยิ่งตัดพิจารณ์มีลูลูยิ่งตัดใจแต่ยังได้ยินยังตัดใจแต่ก็มีลายยังจะรู้เรื่องมาหอบนะเดี๋ยวอีเพื่อว่าเราสามารถที่วิญญาณสิบวันเนี่ยปฏิบัติขันยิ่งชอบเงี้ยจะเสียนี่จริงจริงจะมีอะไรติดยาวเลยจริงๆเราสกัดหมู่กันยี่กุโรตขึ้นพิจารณาพิจารณาแต่กุโรสิ่งอะไรพิจารณาขันกันยังสิจารณ์เราเรื่องว่าคริสต์เย่ พยายามแต่ดานี่อันนี้พันเซนท่าเด็ดดูอีกคนเลยยองจีเจ็ดเด็ดแล้วคันยูเจ็ดเด็ดจันรุ่ยเส้นนั้นตัวบอดฮันนี่เปล่าแต่ที่อันนั้นว่าจันรุ่ยว่ามันยุ่ยไม่ยอมไปเนี่ยแล้วไปเส้นเบี้ยเนี่ยแล้วไปคอนเฟอร์สมาชินี่ชินี่แต่คิมพิยาอาพี่เนี่ยวันนี้เราดูเสียงพี่มาจันรุ่ยคันกันเนี่ยครึ่งยาเดี๋ยวปีด้าซะแต่ดานุนี่อันนี้เนี่ยครึ่งเดี๋ยวปีด้าซะอัตเตอร์ชินี่ไหมแต่ดิลลี่ดานี่ อาจารย์เนี่ยว่าจ้าสินะลูกพยายามพิจารณ์เนี่ยมีสิบปุ่นนี่เช่นเนี่ยยันนี่ดูว่าเช่นนี้สุดจ้าละเว้ยแต่เจ้ามานาปรีย์คือมันจีเร่มานาอีปรีย์เรื่องกูสีด้านนี้เจ้าที่ปรีย์กูสีด้านนี้ว่าจะไปยี่จีเลยพยายามกินเป็นสิ่งเดิมดอลเล่นนึกสักวุ่นสัญญาลูกสาธิตบุกเรียมาเจ้าเตชิมิเม่จะสิ่งใดมีต้องเสียเล่นนี่ดีอ่ะ
Sadi bili lene mabu. Bole fuji di mabu. M16 ni. Uzi ni mabu. Amyang ji di. Drone drone ni mabu. Pajang dulu. Yiji le si. Jamu ga ngaru bi. Atui da shi do yandu ni. Sain pein tai la ya ja di mabu. Jano atui da shi di. Lu ji ni tai kai ni la mabu. Salangara mien na ube to ube. Chini ku kai ni. Ta kai ni le. Jano da ya ma ga. Atu mien ana se de. ทุ่มยัดอยู่ในละกาอานาเสดอยู่ในละกาอานาชินีอานากูจะไปต้องเนี่ยดูดีเนาะโลกีมาไม่เนี่ยสุดยอดไปตัวมีโลกีอำมาเก้าเนี่ยเนี่ยมาสุดยอดไปเลยมีอำมาอำมาสุดยอดไปเลยมีนี่โมก้องมีในนี่ตอนนั้นสุดยอดในกองไซแกนได้ได้ยาอะไรนั้นสุดยอดวิญญาณสุดยอดเนี่ยฉะนั้นวิญญาณสิบเว็บมาได้เนี่ยยา ถ้าเราไม่จะรู้ยามจะได้ยามดูเช่นยิ่งมหัศจรรย์จะได้ยามทุ่มยัดดีอาณาเสดดีโลกีมาว่าแม้สุดยอดไปเลยไม่เนี่ยมูกังยินดีตอนนั้นสุริสังเกตได้ยาจ้าเลยแต่เจ้าเขยิ่งสุยุกาลานี้ยังไงสีดานี่เด็กพี่กิสาลงสุริปีสีขยันนี่เจ้าพยายามเขียนเป็นเส้นเล่นสักกูสิ่งสั่งจ้าละไม่มีอะไรนี่มันเด็กพยายามจีกับบ้าน เนาะยี่จีเลยคริสต์อาบีพิมพ์มาจีนยาดหรอกก็มาเตชินเนี่ยเข้ามาเลยพิมพ์มาสั่งเสร็จเตชินบุสรุปที่สามที่อยู่ตรงกลางเนาะพยานก็ที่สามเนี่ยกูเว็บบุที่สามชิบุพยานบุมาที่สามมาพับบุที่อันนั้นเลี้ยงเลี้ยงมาติงบุที่สามเนี่ยเตชินเองบุนั่นคือพิมพ์มาจีนบาลีคริสต์อาบีพิมพ์มาจีนยาเลยเสร็จแล้วพิมพ์มาสั่งเตชินเนี่ยพิมพ์มาจีนปาลีมีบาปเยอะเลยอาจารย์ที่กูว่าพิมพ์มาจีนปาลีมีบาปเยอะเลย比如认得亲的亲的，英文的第二个好朋友，讲别的英文的嘛不，认得亲的亲的英文的第二，对不对？人话的英文的第二嘛不，认得亲的别的英文的第二，其实你看，马那比卡的米色列那个，刚才那个杨志军是说，看你这个杨志军西北面，是看咱们家，青的叫杨志军，等于说贵州那路，天津的么别多那路，现在那边加多那路。 用基金啊，苗栗那也是，你莫丢你们，明年都也是个，顶嘛虽然你撇的，但讲用基金开嘛不，我们俩一起办的。那假如用你的单位，平安的呀，叫人家你个，不给你钱来，别来别买，别别撇了的钱嘛，假如明年十月嘛，用基金十月了，用基金一千个，二米撇的。 也是的，看到是不嘛地步，我们俩也几把的。俺们地里是，不拉我们木林啦啦，不拉我们野溪溪，没别个来了不？江水嘞，野溪看到不嘛？地步我们俩也几把的。比如嘛，给人家地里头，他看毛了，看毛我们俩也几的，或者是带的是啦，看毛个，棉麻也刚提皮是，多皮，啊个刚那在那边提，多皮，刚。 ก็มาที่บ่เอามาได้ยี่จีเลยอันนี้เป็นการดิ้นงูสารังก็เลี้ยงสัตว์หรือเสือมาเช่าเอาการดิ้นเนี่ยตอนนี้อะไรพี่เอาการดิ้นเนี่ยดูอะไรพี่เอาเจ้ามาอย่างไม่เจ้ามาอย่างบุแต่ช่วงนี้สองเดือนที่สามเดือนมีมีเสือสามมือเลยวะมาบ้าเราเอามาได้ยี่จีมาเลยแล้วทุกยี่จีแล้วก็สารังก็คนละขันสุดที่อาลุงเล่นเสือง่ายมาแล้วตบ้ากันเรา วันนี้เราดีหูดอ่ะพยายามกินนึกว่าเราดีหูดอวันนี้เราด่ากูอยู่จ้าเราด่าเราสารังก็เปลี่ยนได้เนี่ยบ่เราคิดเราสุนันท์หลานเนี่ยขาดมาคิดเราก็จังซาลาเลยจังซาลาเลยจังซาลานึกว่าเราด่าทำมาจะสารังก็เปลี่ยนได้ไหมแต่ยังคันซีนั่นเป็นสุขีเดียวได้สินึกว่าเราด่ามาแล้วเยจีบาลเลยนึกว่าเราด่าเนี่ยเป็ดตัวเลยเว้ยเท็ดเด็ดตันเลยเว้ยแต่นึกว่าเราเมียเมียพ่อป้า นึกว่าเด็กคนนี้ติดทาร์เลยนึกว่าเด็กคนนี้ชินิซาจันโรปัญชาตัดเลยสิสารเลสานี่ก็จันโรมาป่าก็รับบุเอ็งบอกว่าเยจีเรนักสนใจกันดูบาเปลเลยสิเหรอกาละสิสิ่งนู้นป่าเลยสุดเอาไปทำปีเดียวมีมีรูปีสุดดาวจ้าโลถ้าดูสุดดาวนี่ก็อามเรียบเลยงามมาสายตั้งชินดูป่าดูปุสุดดาวเลยสังเสาจ้าโลสุดดาวจริงก็สังเสาถึงดินนี่เลยพี่เด้ กาลสิ่งนั้นบ้าไปหรอกกาลสิ่งที่นั้นบ้าไปหรอก
ကောင်းစားတဲ့အခါဖြစ်ဖြစ်ဆင်းရဲတဲ့အခါဖြစ်ဖြစ်ဒုက္ခတွေ့တဲ့အခါဖြစ်ဖြစ်ဘယ်အချိန်ဖြစ်ဖြစ်စိတ်နှလုံးပါလေဆွတောင်းပဏာပြီးအမျိုးမျိုးတိတ်ဆိတ်သွားတဲ့တောင်းလို့ရတယ်တောင်းလို့ရတယ်တဲကပြောတဲကလိုက်ပြီးတော့အာမင်းလို့နော်ကဲဒီပြောတဲ့လိုက်ဆွတောင်းပြီးလို့ရတယ်အခက်ခဲရှိတဲ့ဖျားကြီးအော်ခဲ့ပြီးတော့တောင်းလို့လည်းရတယ်မြေကြီးကြမ်းပြီးတော့တောင်းဆွတောင်းက
ဒီလိုဟာတယ်တပုန်းသားနဲ့အဲ့လိုမဟုတ်ဘဲနဲ့စွတ်တောင်းကြီးအမျိုးမျိုးကျွန်တော်တောင်းတပါလေအရေးကြီးပါတယ်ဒါကြောင့်ခရင်ဆွေတော်ကာလာကြီးဆိုတာကျွန်တော်အားလုံးအစဉ်ပြင်းနေတဲ့အခါမှာလေဒီကားကြီးရောက်လာတယ်ဘာကြောင့်လဲဆိုရင်စာရန်ကလူရဲ့စိတ်ဝင်ဟောက်တော့ချင်းတယ်လို့ဘယ်လိုလှည့်စားမလဲသူလှည့်စားတယ်ဒါဒီအတွက်လည်းကျွန်တော်ပြင်ဆင်ကြအောင်ငကူမူလဖြစ်လာတဲ့အခါမှာနိုင်င
ကျေဝတ်ချမ်းသာလာရစင်ပြလာရဲ့အဲ့ဒါတန်ကိုမခံရတော့ဘူးဆိုရည်ရည်ပြက်လာတယ်ယုံကြည်ချက်တွေပြက်သုံးလာတယ်တသက်တာနေရာတော့ကြောင့်ရေဆန်းကိုတက်ဖို့အားမရှိတော့ဘူးရေဆန်ဝဲမျိုးချင်တဲ့စိတ်ဓာတ်တွေဖြစ်လာမယ်ဒါဝိညာဉ်စစ်ပွဲကြီးဟာခရစ်တော်လာတဲ့အထိကျွန်တော်တိုက်ပွဲဖြစ်ရမယ်ဖြစ်တော့ကြောင့်ဒီလက်နဲ့စုံတွေကိုအပြည့်အစုံဝတ်ဆင်ပြီးတော့ဝိညာဉ်စစ်ပွဲမ
ကျွန်တော်ကိုပြောင်းလဲစေပါเนาะအဲ့လိုပြောင်းလဲဆိုဘာရေးကြည့်လဲကိုတော်ရဲ့မျက်နှာအလင်းကိုမြင်ဖို့အမှန်တရားရေးကြည့်ပါတယ်သူအလင်းကိုမြင်မှသာလေကျွန်တော်အသက်တာဒီခုနတမန်တော်တွေလို့ခရစ်တော်နဲ့အနိဗာခရစ်တော်အနာမနာနဲ့မတူတဲ့အခြေအနေကနေမျက်ဝါးထင်နေမြင်သွားတယ်မယုံကြည်သူများတွေလည်းခရစ်တော်ရဲ့ညာမျက်စိဖွင့်လိုက်တဲ့အခါမှာဒီလောကကိုဆွဲရမင်းကိုဖယ်လိုက်တဲ့အခါမှာခရစ်တော်ရဲ့
ကောင်းကင်ဘုရားရှင်ထာဝရဘုရားကျွန်ုပ်ကိုပြောင်းလဲစေပါမျက်နှာအလင်းတွေကိုပြရမှာပါဒုပြုရင်ကျွန်ုပ်တို့ဒီကြောင့်နိုင်ငံကြီးတွေကဲတင်ခြင်းကိုရောက်မယ်ဘုရားရှင်စစ်ပွဲမှာကဲတင်ခြင်းကိုရောက်မယ်ကျွန်ုပ်ခရီးရများတွေတမန်တော်မင်္ဂလာပိုင်းချပြီးတော့သခင်ဘုရားကိုမြင်တဲ့အလင်းကိုရပါလိမ့်မယ်သူကဲတို့ရအောင်ကျွန်တော်တက်တာတွေကိုယခုပြင်ဆင်ဆုတောင်းဆက်ကြပါစို့ ကောင်းမြတ်နဲ့ရှိတော်မူသောအဖဖျားဒီရုပ်ပိုင်းဆိုင်ရာတနိုင်ငံလုံးနဲ့ရှင်တဲ့ဒီတော်လှန်ရေးကြီးဒီတိုက်ပွဲကြီးကိုသာပြီးလို့ဆင်နွှဲတဲ့အခါမှာကိုရရှင်ဖျားအောင်မြင်ခြင်းကိုပေးသနာမယ်ဆိုတာကိုယုံကြည်ပါတယ်တိုင်းသူပြည်သားများလည်းတကယ်ကိုပဲကိုခန္ဓာစိတ်ဝိညာဉ်နှစ်ပြီးတော့ဒီတိုက်ပွဲကိုဆင်နွှဲလျက်ရှိပါတယ် ဒီတိုက်ပွဲကြီးကိုအောင်မြင်ခွင့်ကိုရရှင်ဖျားပေးသနာတော်မူပါဒီတိုက်ပွဲကြီးပြီးဆုံးသွားတဲ့အခါမှာလေလူတိုင်းရင်ဆိုင်နေရတဲ့ဝိညာဉ်စစ်ပွဲကြီးလည်းရှိနေပါသေးတယ်မမြင်ရတဲ့ဒီဝိညာဉ်တွေနဲ့တိုက်ရတဲ့တိုက်ပွဲကိုသာသမီတို့ရဲ့အသိပညာအတွေ့အကြုံသာသမီတို့မှာရှိတဲ့အရင်းအမြစ်တွေနဲ့မလုံလောက်ပါဘယ်နည်းနဲ့မှမတွန်းလှန်နိုင်ပါ แต่เจ้ากุรุษิญพยาดีวิญญาณสิบปวยကိုกุรุษิญอีตาตมีญาติတို့ဒီစင်နှွေးကြမှာဖြစ်တော့ကြဒီမာနရဲ့လက်အောင်မှာရှိတော့သူတို့ကိုချစ်တော်မူသောသားတော်ရဲ့နိုင်ငံတော်ထဲကိုပြန်လဲပို့ဆောင်ခြင်းတိုက်ပွဲကိုစင်နှွေးကြမယ်ကိုရရှင်อีตาตมีญาติတို့အားသခင်ဖျားအားဖြင့်၎င်းတကူတော့အရှင်အားဖြင့်၎င်းခိုင်ခတ်မြဲမြံစေတော်မူပါတာပြီးတော့ရဲ့အတွင်းလူကို ကိုယ်ရှင်ဖျားရဲ့ဝိညာဉ်တော်အားဖြင့်ခိုင်ခံမြဲမြံစေပါမာနရဲ့ပြည့်ရုပ်ကိုစီးတားနိုင်မည်အကြောင်းဖျားခင်ပြင်ဆင်ထားတဲ့လက်နဲ့ဆုံကိုဝတ်ဆောင်စေပါအဘယ်ကြောင့်ဆိုတော့သာသမီတို့ရင်ဆိုင်ရတဲ့ရန်သူသည်အသွေးအသားရှိသောသူမဟုတ်ဘဲနဲ့အထွတ်အမြတ်အာနာဇေလောကီမောင်မိုက်ကိုအစိုးတရားပြုသောမင်းမိုးကောင်းကင်မှနေသောနတ်ဆိုးတို့နှင့်သူတို့ရဲ့အချုပ်
ကိုရောဖျားကိုတားပြီးလို့လို့တယ်တချို့ကိုရောကဒီပိုက်တိုက်ပွဲကြီးကိုအနိုင်ဆွင်နွဲဖို့ရန်ပြင်ဆင်ထားတယ်ဝတ်စုံနေချက်ဝတ်တစားတွေလက်နဲ့တွေဖြစ်တဲ့သစ္စာဆိုတဲ့ကပန်းဖြောင့်မတ်ခြင်းဆိုတဲ့ရင်ဥဒ္ဒစာအေဝံဂေလိတရားကိုဟောပြောခြင်းဆိုတဲ့ခြေစူး မနက်ပြခတ်တဲ့မိစလက်နဲ့တေကိုကာတတ်နိုင်တဲ့ယုံကြည်ခြင်းဒိုင်လွားတို့ကိုတာသမီတို့ကိုအစင်းပဲဆောင်ထားစေပါတာသမီတို့ကိုတမာတတိရှိစေတော်မူပါထိုကဲ့သို့ချက်ဝတ်တစားတွေကိုစင်ပြီးတဲ့အခါမှာမနက်ကိုပြန်လဲပြီးတော့တိုက်ထုတ်နိုင်မည်အကြောင်းကိုရရှင်ဖျားသခင်ကိုတော်တိုင်ရဲ့ နှုတ်ထွက်စကားနှုတ်ကပတ်တော်ကိုနှလုံးသားထဲမှာရလို့အာဂုံဆောင်ထားသလိုထိုနှုတ်ကပတ်တော်အဖြစ်မာနရဲ့ပရိယေတွေကိုမာနရဲ့လှည့်ပြားခြင်းတွေကိုမာနရဲ့ထိုးနှက်ခြင်းတွေတန်တရားတွေကိုတိုက်ထုတ်နိုင်ကြတဲ့သာသမီတွေဖြစ်အားငါနှုတ်ကပတ်တော်ကိုအမြဲတမ်းစိတ်နှလုံးထဲမှာယုံကြည်ကြသော ကိုရောရဲ့သာသမီတွေဖြစ်စေပါမာနပြစ်ခတ်တဲ့အခါတိုင်းမှာနှုတ်ကပတ်တော်ကဒီလိုပြောတယ်နှုတ်ကပတ်တော်ကဒီလိုဂရုတော်ရှိတယ်နှုတ်ကပတ်တော်ကဒီလိုမိန့်ထားတယ်ဆိုပြီးတော့ကိုရောဤသာသမီကျွန်တော်ညီမတို့ကိုတုံ့ပြန်စေပါသခင်ဖျားကာလအစဉ်စိတ်နှလုံးပါလျက်ဆုတောင်းပတနာပြုခြင်းအမျိုးမျိုးတို့ဖြင့်ဆုတောင်းကြတဲ့ကိုရောဤသာသမီတွေဖြစ်စေပါဆုတောင်းတဲ့အခါမှာလဲအာလျှော့စိတ်ပြတ်တတ်သ
ဒီဝိညာဉ်တိုက်ပွဲမှာအဖဖျားခင်ဦးဆောင်ဖို့ရန်ဖိတ်ခေါ်ခြင်းဖြစ်တော့ကြောင့်ကိုရောဤသားမီးတို့သည် ဘလောက်ပဲနှုတ်ကပါတော်ကိုတည်တည်ကိုရောရှင်ပါပါကိုရောရှင်အတူရှိပါကိုရောရှင်ရှိကနေတိုက်ပါဆိုပြီးတော့ကိုရောကိုရှိကနေသွားဖို့ခွင့်ပြုကြတဲ့ဆုတောင်းခြင်းသူရဲကောင်းများဖြစ်စေပါယနေ့ဒီတိုက်ပွဲကြီးကိုဝင်နေကြတဲ့သားသမီးတွေရှိတယ်တော်လိုင်းကြီးကြီးနှွေဦးတော်လိုင်းကြီးကိုဆင်နွှဲနေတဲ့ကိုရောသားသမီးတွေရှိတယ်တမာတိရှိစေပါဒီတိုက်ပွဲမှာစိတ်ခံစားမှုတွေကြောင့်အင်မတန်အမြင့်ဒေါသတွေလည်း
ကိုရောမာနတ်ကိုအခွင့်မပေးကြဘဲနဲ့ကိုရောရဲ့နှုတ်ကပတော်ကိုတိုက်ပွဲတွေမဝင်ခင်မှာအမြဲတမ်းမိမိကိုကိုနှုတ်ကပတော်နဲ့ဆက်ဆေးခံယူရိတ်တိုက်ပွဲဝင်ကြသောတာသမီဖြစ်စေပါပါမီရဲ့ဘုံရန်သူဖြစ်တဲ့မာနတ်ကိုပဲအာယုံပြုတ်ပြီးတော့တိုက်ခိုက်စေပါစိတ်ထွေပြခြင်းနေရာနေကိုရောဖယ်ရှားတော်မူပါ ကိုယ်တော်ဖျားရှင်ပေါ်လူကိုယ်တိုင်အင်မတန်ဧဝံဂေလိတရားမှာအားကြီးသောပုဂ္ဂိုလ်ဖြစ်ပါတယ်အင်မတန်ရဲရင်တဲ့တတ်သိရှိတဲ့သို့တော်လဲသူကငါသည်နှုတ်ကိုရဲရင်စွာဖွင့်လက်ခြင်းကအခွင့်ရှိမိအကြောင်းထိုတရားကိုဟောပြောအပ်တဲ့နည်းရဲရင်စွာဟောပြောနေကြောင်းငါဖို့လဲဆုတောင်းကြလို့ဆိုတဲ့အတိုင်းပဲတာသမီတို့သည်ဧဝံဂေလိတရားတော်ကိုရဲရင်စွာ ဟောပြောနိုင်အံ့ကကိုရောကူမပါခွန်အားပေးပါတတ်တိကိုပေးပါနှုတ်သက်တိကိုပေးတော်မူပါသန့်ရှင်းသောဝိညာဉ်တော်ရဲ့တကူကိုပေးပါထို့သောအားဖြင့်ကျွန်တော်ညီမတို့သည်ဒီဝိညာဉ်ဆက်ပွဲကိုဆင်နွှဲလက်မြန်မာပြည်မှာရှိသောပျောက်ဆုံးနေသောဝိညာဉ်များစွာချက်တော်မူသောသားတော်ရဲ့အလင်းနိုင်ငံတော်တဲသို့ရောက်တဲ့အထိဦးလေမတုံမြတ်ချိန်မပြတ်ပဲနဲ့ဒီ ကိုယ်ရှင်ပြီးတဲ့ကြီးမြတ်သောစေခိုင်းမှုကိုလှုပ်ဆောင်ကြတဲ့သူတွေဖြစ်ဖို့ပို့ဆောင်မဆရာတို့မူပါယံယေရှုခရစ်နာမတော်၌ဆုတောင်းဆက်ကပ်ကြပါ၏အဖဖျားအာမင်ယနေ့ဆုတောင်းခြင်းမှာပါဝင်သွားကြတဲ့ညီကိုမမတွေကျမတို့ရဲ့စစ်ပွဲကျမတို့ရဲ့ဘုံရန်သူတွေမာနပဲဖြစ်တယ်ဒါကြောင့်အသွေးအသားရှိတဲ့လူပေါ်မှာအာယုံစိုက်ပြီးတော့ကျမတို့အရန်စိတ်ဆိုးတာတွေဒေါသထွက်ပြီးတော့အယုတ်တာအန
ကျမတို့ဒီနောက်ကဖတ်တော်နဲ့ကိုကိုကိုတိဆောက်ကြရအောင်ဆုတောင်းချင်အားဖြင့်သခင်ဖျားရဲ့လမ်းပြမှုကိုခံယူပြီးတော့ဒီဝိညာဉ်စစ်ပွဲကိုဆင်နွှဲရအောင်ဒီမတရားမှုဆိုတဲ့တော်လှန်ရေးကြီးသည်ရုပ်ပိုင်းဆိုင်ရာသာမကဘူးစနစ်တစ်ခုကိုဖြိုချရုံထက်မကတားရွေ့ကြီးတဲ့ဝိညာဉ်စစ်ပွဲလေးဖြစ်တဲ့အတွက်ကြောင့်သခင်ဖျားရဲ့
kunimu, mazamu, lampiamugo, jubra, jamal di type wedigo, senator jabazo, the jam, nizin beat her at the matiarigo, papa, jesuro go chimama, yam yam chimama, chimwan jingo, sara makanangu, jamarum yam yam chimama, the kali suit down lare kama, akunguanane, manako see dare, kasi dare kama the kali ari yodanane, the chin in yam yatang natama, chimwan the chin in yam natama, chimwan the chin ego, soba, ဒီလိုတွေကို မျာများကြင်ညာပါ ဖျားခင်ရဲ့အောင်မြင်ခြင်းကို မျာများကြင်ညာပါ အဲ့ဒီအခါမှာ ကျမတို့ဒီအတွင်းလူဒီခိုင်ခံ့မြဲမြံပြီးတော့ ဒီတော်လှန်ရေးသာမကဝိညာဉ်စက်ပွဲကြီးကိုလည်းကျမတို့အောင်မြင်ပြီးတော့အမိမြန်မာနိုင်ငံရဲ့ပထဝီမြေကြီးသည်ထာဝရဘုရားရဲ့ဘုန်းတော်ကိုသိကျွမ်းခြင်းပညာနှင့်ပြည့်စုံလေကျမတို့ခံစားရမယ့်ကောင်းကြီးမင်္ဂလာသည်ထာဝရနှင့်ရှင်တဲ့ ကောင်းကြီးမင်္ဂလာတွေဖြစ်ပြီးတော့မြန်မာပြည်သူပြည်သားများကြွယ်ဝစွာသောကောင်းကြီးမင်္ဂလာတွေဖြစ်ပါမယ်ထိုကဲ့သို့ဆုတောင်းနိုင်ကြဖို့ညီကိုမမတရားကျင်းစီကိုဝိညာဉ်တော်ပြမဆပို့ဆောင်ပါစေခုချိန်မှာအစီအွေကိုရုပ်သိမ်းဖို့ရန်အတွက်ကျမတို့တချင်းအမှတ်303ဖြစ်ပါတယ်အတူတူကဒီတချင်းကိုတည်ဆိုးပြီးတဲ့အခါမှာဆရာတော်ရဲ့ကောင်းကြီးမင်္ဂလာကိုခိုင်းကြပါစို့ ကောင်းကြီးမပေးခင်ဒီနှစ်ကပတ်တော်လေးကိုဝင်ရချင်ပါလေတရားဟောကြခဏ6အငယ်26နှစ်ကနေ26ခုနှစ်ကျွန်တော်ကောင်းကြီးပေးတဲ့ခါမှာအမြဲတမ်းဒါကိုရွတ်ဆိုပါတယ်ယုံကြည်သူတိုင်းဒါကိုရွတ်ဆိုပြီးတော့မြန်မာပြည်အတွက်စီတောင်းဖို့ကျွန်တော်အကြံပေးပြပါစီတဖန်မောရှေအားထရပ္ပယာကတင်းဒီအာယုန်နှစ်သီးတားတို့အားဆင့်ဆိုရမည်မှာတင်းတို့သည်ဣသရေလအမျိုးသားတို့အားကောင်းကြီးပေး၍မွေးဆွေရသောစကားမူကား ထရပ္ပယာတိတင့်ကိုကောင်းကြီးပေး၍စာမတ်ကြီးစာမတ်တာပူပါစေတော်ထရပ္ပယာတိတင့်ဤတင်၌မျက်နှာအလင်းကိုလှုပ်၍ခရုဏာကျေးဇူးပြုတော်မူပါစေတော်ထရပ္ပယာတိတင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသောဟုဣသရေလအမျိုးသားတို့အပေါ်မှာငါနာမကိုမွဲ့ဆွေ၍တင်းလင်းငါသည်ထူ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 တို့ကိုကောင်းကြီးမင်္ဂလာပေးမည်ဟုမိန့်တော်မူ၏ဒါကျွန်တော်ကယုံကြည်တဲ့လူကရစ်ပရောဟိမျိုးတွေရှင်မြေမျိုးတွေဖြစ်
Jamie Manning and Arigo, County Pivo, Susimus, Piake, Kitty Rodain,
Kanyi piva le me, sit down, kanyi ta ma java so. Ami mi ma nengan no ji tuya jane tang jane do di, a leo sepia chi ma shi pe, yong ji jin pa le, sing nano pa le, sit down patana pi ji, amyu miu pi, sit down ya to ya kura go chi su tin lo, sit down ya tang me, chan nengan ji go kura kanyi pi mi pi lo, chi su tin ja le ka ma, chan nengan ji di le tu kanyi nga le pi wa le, ကဘာအလေမှာတင့်တယ်တဲ့နိုင်ငံကြီးဖြစ်လာတည်တဲ့မင်္ဂလာဖြစ်ဖို့ရထရပြားသည်ကျွန်တော်တိုင်းပြည်ကိုကောင်းကြီးပေးပြီးဆောင်မတော်ပါစေတော့ထရပြားသည်ကိုရောဤမျက်နှာလင်းတော်ကိုလွှတ်၍ဂယုဏကျေးဇူးပြုတော်ပါစေတော့ထရပြားသည်အမိမြန်မြန်မာနိုင်ငံကြီးရုပ်ရုံမျိုးကြီး၍ချမ်းသာပေးတော်ပါစေတော့ခမည်းတော်ဖျားသခင်ရဲ့မေတ္တာတော် ဒါရောယေရှုခရစ်တော်ရဲ့ကြီးစွာသောနေ့တန်ရှင်းသောဝိညာဉ်တော်ဖျားရဲ့မေတ္တာဘွယ်ခြင်းကြီးစွာအပေါင်းတို့သည်အမိမြန်မာနိုင်ငံသူနိုင်ငံသားများနှင့်နိုင်ငံတော်ကြီးအပေါ်မှာယခုမှစ၍ကာလအစဉ်မြဲတည်ရာတည်ရှိတည်နေပါစေတည်း အာမင်